ချစ်တဲ့ငယ်ချင်းများအားလုံးမင်္ဂလာပါဗျာပေါ်မကဲစားသလိုင်းကနေကြိုဆိုပါရဗျာလာဗျာမင်းတို့ချင်းချင်းတို့ဒီနေ့ကြတော့တင်ပေါ်တီတော့မွန်စတိုင်းလေးနဲ့ရှူရှူရှိရှိချင်းကဆက်အရတာကောင်းကောင်းလေးနဲ့သမင်းမိုင်စရာတဲ့ဆက်စားလေးတမျိုးဖြစ်တဲ့အတွက်ကြောင့်လော်လော်ကူကူပြုလုပ်နေလေးကိုလက်မျှဝေတာပါအကြချင်းတူတဲ့ချင်းချင်းတို့တော့လိုက်တော့စားကြည့်ကြရအောင်နော်โอเคဒါဆိုကျွန်တော်ဘလို့တော့တက်တယ်လေဆိုသူတို့ကြည့်ကြည့်ကြရအောင်နော်အရင်ဆုံးကျွန်တော်တို့တင်ပေါ်တီတွေပေါထားပေးဖြစ်ဖြစ်ခြေထားပေးဖြစ်ပြင်ထားပေးပါမယ်ပြီးတော့ဒါကြတော့ကျွန်တော်ကငရုတ်တီဆိုင်နဲ့ချက်သွန်ဖြူနဲ့ထောင်းထားပါတယ်เนาะချင်းကြီးတို့အဆက်ကြတော့ကိုစားနိုင်တလားပေါ့เนาะပြီးရင်ငပိထည့်ပေးပါမယ်ပြီးတော့ချုံမုတ်ထည့်ပေးပါမယ်ပြီးရင်ပစွန်ချောင်းမုတ်ထည့်ပေးပါမယ်ပြီးတော့ချက်သွန်နေပပလေးလှီးထားတာထည့်ပေးပါမယ်ပြီးရင်ဒါကြတော့မယမ်းပြားလေးပေါ့เนาะချင်းကြီးတို့မုံလိုမျိုးတော့မယ်ဆိုရင်တော့မယမ်းပြားတော့ပြီးတော့ကပေါ့เนาะဒီကလေးမယမ်းပြားမရှိဘူးဆိုရင်တမ်းပြားတည်းတောင်းလိုက်ရတာပေါ့နော်တမ်းမယမ်းပြားနဲ့ဆိုရင်ပူစားကောင်းတာပေါ့နော် Okay ပြီးရင်ညေပဲထည့်ပေးပါမယ်ပြီးတော့စီထည့်ပေးပါမယ်စီချက်မဟုတ်ပါဘူးเนาะချင်းကျတို့ရိုးရိုးစီပဲเนาะချင်းကျတို့နည်းနည်းထည့်ပေးပါမယ်เนาะဖဲ့ပြီးရင်အာလွန်တမားတော့ကျွန်တော်တို့စိတ်ကြိုက်တေချာနေထားလို့ရပါပြီเนาะပြောမဆိုပြက်စီးတယ်ကျတော့ကိုရဲ့တင်ပေါ်တီနဲ့မြပေါ်မမှုတည်ပြီးတော့ချိန်ပြီးထည့်မှာပေါ့နော်လာပြန်ပြီเนาะချင်းကျတို့အာဆိုင်မရိုက်ဖြစ်တဲ့ဝီဒီယိုကျတော့ချိန်နာတာကမရိုက်ဘောเนาะချင်းကြီးတို့တမဲချက်ချင်းရိုက်ချင်းလို့ရိုက်လိုက်တော့ပျက်စီးတွေကြတာတိုက်ပြီးတေချာမပြင်ထားရဘောเนาะတကယ်လို့အစ်မပြေတာမပြည့်စုံတဲ့ကြံခဲ့မယ်ဆိုရင်တော့ခွေပြုတ်ပေးပါเนาะချင်းကြီးတို့โอเคကျွန်တော်တို့တောင်းတောင်းနဲ့အားလုံးတမတော့ပြီဆိုရင်ကျွန်တော်တို့အရတာမြည်ကြည့်ပေးပါမယ်တူရတာကြတော့ချင်းကဆက်ဆက်လေးပေါ့နော်ချင်းကြီးတို့တမဲအချင်းနေနေပေါ့တယ်လို့ကျွန်တော်ကြတော့မယံပြားလေးနဲ့ငယ်ထက်ထက်ထားပါတယ်နော်တကယ်လို့ရတာပေါ့မယ်ဆိုရင်ကျွန်တော်တို့ငံပြားရေးထည့်ပေးပါမယ်โอเคပြီးရင်ကျွန်တော်ကြတော့တကြားလေးနဲ့ငယ်ထည့်ထားပါတယ်နော်တကယ်လို့ချင်းကြီးတို့မကြိုက်ဘူးဆိုရင်မတုံးလေးရတာပေါ့နော်တကယ်လို့ဒီလိုမျိုးတောက်ထားပြီးတော့နော်ချင်းကြီးတို့သမင်းကျန်းနေပဲပြည်ပြည်သမင်းပူနေပြည်ပြည်တအားလိုက်ဖက်ပါတယ်နော်အခုကျွန်တော်တောက်နေတာကအလုပ်သမားတွေစားဖို့တော့ပေါ့နော်ချင်းကြီးတို့โอเคကျွန်တော်တို့တော့လောအားလုံးတမနေပြီကိုလိုရဲရတာလေးရနေပြီဆိုရင်ဒါကစားလို့ရပါပြီဗျသမင်းမယ်လည်းအစစအသမျိုးလေးလည်းပြောလို့ရပါတယ်เนาะအခုလိုမျိုးလွယ်လွယ်ကူကူမြန်မြန်ဆန်ဆန်ဟင်ပွဲလေးတဲ့ချင်းချင်းတို့မြင်ပြီးတော့တည်ရည်ယုံကြမှာလားဗျအချိုက်တို့တွင်းနဲ့တမိတာဆိုလို့သမင်းမယ်စေရမယ်ဗျချင်းချင်းတို့လိုက်တော့စံကြည့်ကြရအောင်เนาะတရေရကြမှာလားဗျာချင်းချင်းတို့တို့ရတာကြတော့ပြောစမ်းလို့ဘူးတမျိုးထဲနဲ့လဲစားလို့ပြီးတော့ဗောနော်ချင်းချင်းတို့မြင်တဲ့အတိုင်းပဲဟောအောက်လဲထားလိုက်တာနဲ့ဒီလောက်ပဲကျန်တော့တယ်เนาะချင်းချင်းတို့အခုလိုမျိုးကျွန်တော်ရုပ်ဗီဒီယိုလေးကိုကောင်တဲ့ထိလာရအပေးတဲ့ချင်းချင်းတို့ကောင်လုံးကိုအထူးကျေးဇူးတင်ပါတယ်ဗျတကယ်လို့ကျွန်တော်ရုပ်ဗီဒီယိုလေးကိုကြိုက်မယ်ဆိုရင် like share follow လောက်ထားပေးပါလို့တောင်းဆိုချင်ပါတယ်ဗျနောက်ဗီဒီယိုတက်မှပြန်ဆောင်မယ်เนาะချင်းချင်းတို့တာတာ